ရင်ဦးဆုံး Chrome ဖွင့်ပါမယ်ပြီးရင်အဲ့ဒီ Chrome မှာ Azure CLI install window ကိုရိုက်ပါ Microsoft ရဲ့ဒီ official website ကနေ download ဆွဲမှာမို့လို့အဲ့ဒီရဲ့ link ကိုတွားပါမယ်တမ်းပြီးတော့ install လုပ်လို့ရတဲ့ installer ကိုလိုချင်တာမို့လို့ Microsoft installer လေးကိုရေးပါမယ်ပြီးရင်ကျွန်တော်ရဲ့ window က 64bit ဖြစ်တဲ့အတွက်ကြောင့်မလို့ဒီ 64bit ဆိုတဲ့ခလုတ်လေးကိုနှိပ်ပါမယ်download လုပ်လို့ပြီးသွားရင် installation လုပ်ဖို့အဲ့ဒီ folder လေးကိုအရင်ဆုံးဖွင့်လိုက်ပါမယ်ပြီးရင်တော့ installation လုပ်ဖို့ double click နှိပ်ပါ run ကိုနှိပ်ပြီးရင် install ဆိုတဲ့ခလုတ်ကိုနှိပ်ပါအခုဆိုရင်တော့ Microsoft Azure CLI ကို installation လုပ်တာပြီးသွားပါပြီ finish ကိုနှိပ်ပါအဲ့ဒီ CLI ကိုစမ်းဖို့အတွက်အရင်ဦးဆုံး command prompt ကိုခေါ်ပါမယ်ပြီးရင် AZ ဆိုပြီးတော့စမ်းပြီးတော့ရိုက်ကြည့်ပါ Azure CLI နဲ့သက်ဆိုင်တဲ့ command တွေပေါ်လာပါလိမ့်မယ်Okay အဲ့လိုမျိုးပေါ်လာပြီဆိုရင်တော့ Azure CLI installation လုပ်တာပြီးသွားပါပြီဗီဒီယိုကိုအဆုံးထိကြည့်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်